mình là bác, cho nó ID Su Channel này yo chú rồi bác đấy, cho nó video lên mà sao đây ngày mà, cho nó YouTube channel này ủ, subscribe đi, lâu toa gì cho bị bảo ủng luôn, trong số gì mà đấy, thì nhà này ủ để xem đâu, này toa bây giờ bác, thì lúc cho nó tên này video này ủ, TV này khá chả, channel này khá chả nhỉ, TV là mà liu, ủ, chả đâu này bác bị bác. Now, you know, then a video nibbing at the view. Then, as you know, you know, then a Lila Leon, Tiano, TVR, Colony Wood, Shallow Neva, that's why not Yavavi. General who Piobia be mad a hot. People name Messenger who be pitching it to me, drop Piavare. People name Messenger who be pitching it, you know, who Piavi Mapiavare. That's why not people have one ever. Be do I? ဒီနေရာလေးတစ်ချက်နဲ့ရေဝင်မယ်။ဒီနေရာရောက်တော့ပြန်ပေါ်နေတဲ့ပြန်ဆွဲတယ်မယ်။ဒါဆိုရင်ဒီစက်တင်နေရာလေးကိုတစ်ချက်နဲ့ရေဝင်မယ်။ဒီလိုပေါ်လာမယ်။ဒီလိုပေါ်လာပြီဆိုရင်ဒီနေရာလေးနဲ့ရေတစ်ချက်ဝင်ရပါမယ်။ ဒီလိုနေရာရောက်လာပြီဆိုရင်အပေါ်လေးနဲ့ဆွဲတင်ပါဒါဆိုရင်ဒီနေရာမှာခဏရရမယ်ဒီနေရာလေးပါနေရာလေးတစ်ချက်မှတ်တာပါအဲ့ဒီတဲလေးကိုတစ်ချက်နဲ့ရုံရမှာပါဟိုကျွန်တော်ဝိုင်းပြထားတဲ့နေရာလေးပါ ဒါဆိုရင်ဒီနေရာရောက်လာပါပြီ။ဒါဆိုရင်ဒီနေရာရောက်လာပြီဆိုရင်ကျွန်တော်တို့ကအကောက်ကိုဖေဖော်အကောက်ကိုအပြီးဖြတ်မှာဖြစ်နေတော့ကြောင့်ဒီနေရာလေးထဲဝင်ရမှာဖြစ်ပါတယ်။အဲ့ဒီလေးဒီချက်နဲ့ရေဝင်ရပါမယ်။ ဒါဒီနေရာရောက်လာပါပြီ။ဒါဒီနေရာရောက်လာပြီဆိုရင်ကျွန်တော်တို့ဖေဖော်ကိုအပြီးဖြတ်မှာဖြစ်နေတဲ့အတွက်ကြောင့် ဒီနေရာလေးအမှန်ကြီးပြေးလဲပါဒီနေရာလေးအဲဒီနေရာလေးမှန်ကြီးပြေးပြီးပါရင်ဒီပြစာရင်းလေးအဲ့နေရာလေးကိုချက်နှိပ်မယ်ဒါဆိုရင်ဒီနေရာရောက်လာပါပြီဒါဒီနေရာရောက်လာပြီဆိုရင်ညီတို့ delete ဆိုတဲ့ဟာလေးကိုညီတို့ နေရာမှာဖြစ်ပါတယ်ဒါဆိုဒီနေရာလေးကိုတစ်ချက်နှိပ်ရောက်သွားလိုက်ပါမယ်ဒီနေရာရောက်လာပြီဆိုရင်ကျွန်တော်တို့ဒီမှာဖေဖော်ရဲ့ password number ထည့်ပေးရမှာဖြစ်ပါတယ်ဒီဝိုင်းဒီကွက်လက်လီမှာမိမိဖေဖော်အစဖွင့်တော့ကဖွင့်တာနဲ့ဖေဖော်ရဲ့ password number ကိုဒီနေရာမှာရိုက်ထည့်ရမှာပါ password number 5 လိုလေးရိုက်ထည့်လိုက်ပါဒီကွက်လက်လေးမှာလိုလေးရိုက်ထည့်ပြီးသွားပြီဆိုရင်ညောတို့ဒီဒီကျွန်တော်ဝိုင်းပြထားတဲ့အပြစာလေး contact ဆိုတဲ့ဟာလေးကိုညောတို့တစ်ချက်နှိပ်ရမှာဖြစ်ပါတယ်ဒါဆိုရင် Facebook ကို ဖြတ်မှာလားမေးတဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာဒီနေရာလေး
ပြသနာလေးပဲဒီကောင်လေးတစ်ချက်နှိမ့်လိုက်ပါမယ်ဒါဆိုရင်ဒီလိုဖြစ်သွားပြီဆိုရင်ဒါမိမိရဲ့ Facebook ဟာအပြီးပိုင်းပြတ်သွားပါပြီဒါဆိုရင်တော့မိမိရဲ့ Facebook အပြီးပိုင်းပြတ်သွားတည်ကြွားပါပြီအပြီးပိုင်းဖြတ်ခြင်းနဲ့တငယ်ချင်းတွေအခုကျွန်တော်လုံးပြထားတဲ့အတိုင်းဒီဗီဒီယိုလေးကြည့်ပြီးတော့ဒီတိုင်းလေးလုံးမယ်ဆိုရင်ဒါဆိုရင်ဖြစ်ဖို့ကအပြီးပိုင်းပြတ်သွားပါပြီ။ဒါဆိုရင်တော့တကယ်ချင်းတို့အားလုံးလည်းဒီတိုင်းလုံးမယ်ဆိုရင်အားလုံးပဲအဆင်ပြေသွားမှာပါ။